မကနော်တယ်လီကနေကြိုဆိုပါရစေကျမနာမည်လန့်ချ်ပါကျမတို့တွေအနေနဲ့အခုဒီအခုနောက်ပိုင်းမှာဆိုရင်စိတ်ပန်းဆိုင်ရာတမ်းမကြီးဆိုတာအရန်အေးကြီးလာပြီပေါ့နော်ဆိုတော့အခါမှာဒီစိတ်ပန်းဆိုင်ရာအရေးပါလာတာနဲ့အမြန်လူတွေအနေနဲ့ဒီအပိုင်းနဲ့ပတ်သက်ပြီးပို့ပြီးဘုဒ္ဓတာတွေရှိဖို့ကိုကိုကိုအာသတိရှိနေဖို့ aware ဖြစ်နေဖို့ဆိုတာအမြန်လိုအပ်လာပြီဒါလေးတွေဖြစ်ဖို့အတွက်ကနဝင်အနေနဲ့အခုဗာလေးစီစဉ်ပေးထားလဲဆိုရင်အာပုံမှန်ပေါ့နော်စိတ်ပန်းဆိုင်ရာဇာတ်မကြီးနဲ့ပတ်သက်ပြီးတော့မှတကယ်ကျွမ်းကျင်တဲ့ expert တွေနဲ့အဲစကားသမီးပြောရင်းနဲ့လူတွေအတွက်လိုအပ်မဲ့ information လေးတွေပေါ့နော်လက်လန်းမိအောင်လို့လုပ်ပေးသွားမယ်ဆိုပြီးတော့မှကျွန်တော်တို့ပိုင်းချက်ထားတာပေါ့နော်ကျွန်တော်ကဖြစ်ပါနုခင်မှာနာမည်ရောပေါ့နော်ပန်တီလို့ခေါ်လို့ရတယ်အခု US က University of Vermont တက္ကသိုလ်မှာဟိုကုသရေးဆိုင်ရာစိတ်ပညာပေါ့နော် clinical psychologist training or phd တက်ရောက်နေဖြစ်ပါရဲ့မဟုတ်ဒီနေ့ပန်းနဲ့လက်အဓိက discuss လုပ်သွားကြတာကအမတို့တွေဒီနှစ်သက်မှာစိတ်ပန်းဆိုင်ရာတမ်းမဖို့အတွက်ကောဘယ်လိုမျိုး goal setting တွေလုပ်သင့်လဲဘယ်လိုမျိုးပန်းနိုင်ရည်တွေချမှတ်သင့်လဲဒီပန်းနိုင်ရည်ကိုအကောင့်ထဲပေါ့အောင်ဘယ်လိုလေးတွေရှောင်လန်းသင့်လဲအဲညီမအမတို့ညွှန်ပြပေးပါအောင်ဒါဒီ image ပန်းနိုင်ချာကမှာသူ smart goals ချာလို့ခေါ်ပေါ့နော်ဒီ image ပန်းနိုင်ရည် smart ကြကြကိုကစနေကြစီစဉ်ပြီးတော့ချတဲ့ချင်းပေါ့နော်မမအဲ့ဒီ image ပန်းနိုင်ရည်ကိုစဉ်းစားတဲ့အခါမှာကွာ s ပေါ့နော် s ဟာ specific ပြောတတိတကျဥပဒေရှင်းရှင်းလင်းလင်းသတ်မှတ်နိုင်ရမယ်ပုံတကယ်ပါဖြစ်ချင်တာလေဆိုတာဟုတ်ပေါ့နော် now and measurable လာဖြစ်ရမယ်တိုင်းတာနိုင်ရမယ်အော်ကိုပါဖြစ်နေဆိုတော့တိတိကျကျတိုင်းနိုင်နိုင်ရမယ်။နောက်က A achievable ဖြစ်နိုင်စွမ်းလည်းရှိရမယ်။ဘာလို့ဒီဘဝကျတဲ့အခြေဖြစ်နိုင်တာမျိုး။နောက်က R ကျတော့ the relevant ပေါ့။သူများရဲ့ခံစားလို့ဒါမျိုးမဟုတ်ဘူး။ပြင်ပရဲ့လမ်းမမှုမရှိဘဲကိုတကယ်ဖြစ်ချင်တဲ့ဒီမှန်ချက်ပိုင်းမျိုး။နောက်က T ဆိုတော့ time bound ပေါ့။နောက် time bound ကအချိန်ကန့်သတ်တစ်ခုအတွင်းမှာကိုရည်မှန်းထားပြီးရုံရုံကြီးကြီးနဲ့ဖြစ်နိုင်စွမ်းရှိအောင်လုပ်နိုင်တဲ့ကိုမျိုးဖြစ်တဲ့နယ်ပေါ့နော်။စဉ်းစားမှအခုနာညီမတို့တန်တဲ့တရားကိုပါဖြစ်ချင်တယ်ဆိုတော့တူမှမဟုတ်ပေမဲ့လေအဲ့နီလန်းလေးကိုအသုံးချမယ်ဆိုရင်ဥမာအနေနဲ့ပြောရရင်အမိုင်ကိုကပေါ့နော်အရန်ရေဘူးကကြာမျိုးမဟုတ်ဖ ೇನೆ စိတ်ပိုင်းဆိုင်ရာဟိုစိတ်ချမ်းသာခြင်းလိုက်တာဒါမှမဟုတ်ရှင်ကဒီနှစ်ကိုစိတ်ပေါ့နော်အေးချမ်းနေခြင်းလိုက်တာဆိုအရန်ရေဘူးကကြာလုံးနဲ့ specific ဖြစ်တယ်နော်တိတိကျကျမှရှိအားအမျိုးဆိုရခါကြတော့ဟိုကိုပါတာစိတ်အေးချမ်းမှုဆိုတာပါလေဆိုတော့ပထမအဆုံးဟိုတတ်မှတ်လိုက်တာပေါ့နော်ဟိုအဲ့လိုဆိုပို့တိတိကျကျပြောနိုင်လို့ရှိရင်အဲရေမှန်းချက်ပို့ပြေဆုံးမယ်ဆိုတာအဲအားအမျိုးကျိုးစားခဲ့ဘူးလားအမဘွားမဟုတ်တယ်ကျိုးစားခဲ့ဘူးရဲ့အမကိုယ်တိုင်လည်းလေဟိုတခုခုကိုရေပုံရအဖြစ်နဲ့ဒီတနေ့ပို့ fit ဖြစ်အောင်လုပ်မယ်ဆိုရင်ကိုကိုယ်တိုင်ရဲ့ definition ကိုကောင်းကောင်းနားမလည်နေဘူးနားမလည်နေတော့ရောက်အောင်လို့ပို့ဆိုတာအရန်ခက်တယ်ပေါ့နော်ဘာလို့စိတ်ပိုင်းဆိုင်ရာတမ်းမှခြင်းနဲ့ဆိုပြီးပြောခဲ့ဒါပေမဲ့ဘာကြီးလဲပေါ့ specifically မသိခဲ့ဘူးကွာဒီစိတ်ပိုင်းဆိုင်ရာတမ်းမှအောင်မလုပ်ရမှာလဲဆိုတော့နောက်ပိုင်းကျတော့ခါကျကိုကိုကိုစဉ်းစားလိုက်တယ်စိတ်ပိုင်းဆိုင်ရာတမ်းမှအောင်ဟိုအဲစိတ်အေးချမ်းအောင်ဆိုရင်ကို့အနေနဲ့ဒီအခြေအနေလေးတွေကိုခံတည်နိုင်ဖို့ဆိုရင်ကိုကိုလာပို့ပြီး specific ဖြစ်ရမယ် specific ဖြစ်ဖို့အတွက်ဆိုရင်ဘာဒီလိုအပ်မလဲဆိုတဲ့ဟာလေးတွေပြန်ပြီးတော့မှစဉ်းစားရပါတော့အသေးစိတ်ကလေးပေါ့ဘယ်လိုသွားရမလဲဆိုတဲ့ဟာလေးပို့ပြီးမြင်လာပါတော့ညီမဆိုမှဒုတိယတစ်ချက်လေးပြောကြမှာနော်ဟုတ်ပြီညီမအမ်ပေါ့အမ်မကြောင့်အမေတို့ဘာလို့ပြောစတိုင်းတာနိုင်စွမ်းရှိရမယ်ကိုရည်မှန်းချက်ပိုင်းနိုင်တာခုနကဟုတ်ပြီဟိုကတိသွားပြီဆိုလို့ရှင်ကိုတိတိကျကျဟိုတိုးတက်ချင်တဲ့အဲနေရာပါလဲကိုတကောကိုဘာသာစူးစမ်းနေတဲ့ဟာပါလဲဆိုတော့သိသွားရင်ဒါဘယ်လိုတိုင်းတာမလဲပေါ့ဒါဘယ်လိုစူးစမ်းသွားမလဲဆိုတာမျိုးလဲဒီမှာစဉ်းစားဖို့လိုပဲပေါ့နော်ဟုတ်တယ်နော်ပို့ပြီးတော့မှတိုင်းတာလို့ရတာပေါ့နော်ဆိုတော့အမမကြတိခင်ရပဲစာအုပ်တအုပ်မှဖတ်လိုက်တာလေဘာပြောလဲဆိုတော့ what you can measure is something you can manage ပေါ့ကိုဘာကိုတိုင်းတာလဲအဲ့အရာကိုထိန်းချုပ်လို့ရတယ်ပေါ့နော်မတိုင်းတာရင်ကြတော့ထိန်းချုပ်ဖို့တွတ်တအောင်လုပ်ဖို့ဆိုတာခက်တယ်လေနော်ညီမဟုတ်တယ်ဟုတ်တယ်အမဘယ်ဆိုတခါကြောက်လို့ရှိရင်လည်းပြောရတချို့ကလည်းလွယ်ပေါ့နော်ပြောရဆိုဟို diet လုပ်ကြည့်ရဲဆိုဂျင်သွားကြည့်ရဲဆေးလိပ်ဖြတ်ကြည့်ရဲမရပါဘူးကွာဆိုဟိုတကယ်ကြတော့ကိုဘယ်လောက်စူးစမ်းလဲမစူးစမ်းကိုကတော့မသိလိုက်ရပေါ့နော်တကယ်စနေတဲ့ကမဟုတ်ရလားစိတ်ကဖြစ်ချင်တာပဲရှိရဲခုနကတော့စနေတဲ့ကြကိုကတော့စီမံထားနေမဟုတ်တော့လေငါဘယ်လောက်စူးစမ်းလဲပေးရအောင်မင်းလည်းပေးရမအောင်မင်းလည်းကိုမသိလိုက်ရပေါ့နော်တတိယတစ်ခုကအမအတူ A ပေါ့နော် A ဆို achievable ပေါ့ချီဘောဆိုတာကြတော့ဟိုဖြစ်နိုင်ကြရှိရဟာကိုတကယ်အောင်မြင်နိုင်မဲ့ဒီမန်ဂျပန်နိုင်မျိုးပေါ့နော်အခုလက်ရှိဘဝအခြေအနေနဲ့ကြည့်လိုက်ရင်အကြီးအာဒီမန်ဂျပန်နိုင်မျိုးမဟုတ်တာမျိုးကိုဖတ်တာအောင်ရောဟိုစားရတဲ့ set up လုပ်ထားပါနော်အဲ့ဒါမျိုးဆိုဟာညီမတို့ဥမာလေးပြန်စဉ်းစားလို့ရှင်ပေါ့ကိုစိတ်ကျမ်းမာရင်းနဲ့ပြေဆုံးအောင်ဟိုပေါ့နော်
coche de luna que da cosa pero mamá pito de nilo so lo gente a ti vie to ai bueno no te nai un bueno so ya mai na yan pie wa nei da ma tu mia ye pyu mu ya ko a lan mu ma shi yo de kai chan lu sai da ba wa do da ta ta tik na pita phit la nai ne da ma lo a ji san la me a sa bueno o nga che de luna kana kana nga tik na do la twa lai da ye pai nga bueno a yo u ma mi ba ye in ne nga kle nga do da phit la ye Tikana online me asa when they totally nga ma la ma tong ga la when they totally ma bio ma nga sai chin ni o bian thain thain me bo no at the newly sing me like that ka ja ro lo wa lue do ba no ma ko do da phit la ka ma le lo wa ma le te te le ba when they totally tong ga shi ba le we so e bo more achievable ko a me ma bo te ja ya bo no ha de ko sai ko bo phyaung phya ya la bo lue ya bo no ni ma အများကြီးမဟုတ်နေတော့အေးဟုတ်တယ်လုံးလိုက်မယ်ဆိုတဲ့စိတ်လည်းဖြစ်တယ်ပိုလုံးလိုက်တဲ့အခါမှာတကယ်လဲအကောင့်ထဲပေါ်နိုင်တဲ့အခါမှာအော်ဒါအလုပ်ဖြစ်နေရပဲဆက်လုပ်လို့လည်းရအောင်မယ်ဆိုတဲ့ဟာဖြစ်မယ်ပေါ့နော်အမှန်ဆိုတော့အချက်ကကြောင့်ညီမအစ်မကိုပြန်သွားမယ်ဆိုလို့ရှိရင်အာပေါ့နော်အာဆိုတော့ညီမက ကိုမတူမြိုင်းလိုက်လို့လို့ကိုယ်လိုက်လို့တာမျိုးနဲ့မဟုတ်ဘူးမိဘတွေချစ်တဲ့တွေခိုင်းလို့လို့တာမျိုးမဟုတ်ကိုယ့်ရဲ့မိမိဘာသာဆုံးဖြတ်ချက်ချတာခိုင်းခိုင်းမာမာပေါ့ဟုတ်ကိုယ်ကိုယ်ကိုတမိုးထားစိမ့်နဲ့ဆုံးဖြတ်တာအရင်မှကြပါနိုင်မျိုးဖြစ်တယ်နဲ့ဟုတ်တယ်နော်ညီမအဲ့ relevant ဖြစ်တဲ့အောင်နေမယ်ဆိုရင်ဒါတော့ကိုယ့်အနေနဲ့ကိုယ့်ကိုယ်ကိုစိတ်အေးချမ်းမှုနဲ့ထိုက်တယ်လို့ဆိုရဲဟာခံစားဖို့လိုရဲအဲ့ဒါဖြစ်ဖို့အတွက်ဆိုရင်ဒါကိုယ့်အနေနဲ့ကဒါတော့တခုခုဆိုရင်လူများတွေကိုခွင့်လွတ်မယ်အိုလေဒီခွင့်လွတ်မဲ့ဟာကမိဘအသင်ပေးလို့မဟုတ်ပါမိဘအာဘာလို့မဆိုခွင့်လွတ်တတ်ရမယ်စိတ်ထားကြည့်ထားဆိုရဲဟာပြောလို့ဒါပဲကြားပြီးပြင်းလာလို့ခွင့်လွတ်လ
song acha tia bona my tia time bomb go so do ra ja lo tu wa di yiman japan nai ni o chou sa a kha ma ye nyama lo a chain a kan ta ko ba ta tam ma tha da ne a kan ta kuna chilan pe na sa ne ba ta sai ne da ba me ko ti ti cha cha san sa lai da bo no ma ma ko mi da zu ne po bi a sin bian ni me phit phit tya po thai na ma phit phit a ya wo nga ba nga Marshall of Giant Bian Sensity May Papa Abian Lay Pilale, that's right. Naga away my mom, Nala of Giant, but I'm the kind of book on that. Now the bad dying up, Luni Malay, I am a sensitive May Papa. Oh, Amaruli, cana, the achievement of the step day in Nebulamu, Oma Paria go to Alochella, Oma Tayatineha. Oh, Tayatineha, go, go, and in a practice of the Kama, say a little like or say eternally in a nearly pushy lare, and I'm going to be the dish she need a lie, one. So intentionally, one, need a lie, so I have to come timely. I gave it time bound low tires to each other, the latter baloo chillet, and time down the yaw, one. I gave time bound below each other, a marie and in a ha, a change she did abe, now my low way. So, Malukito, Dane, Vetanilla, Kongwa, or Mabono, so Tanilla Kongwa, Habenia Yawla, who Trala get it, Yimenta and Yawla, so I have Kutralara, Trotta Tralara, but Yawdora, the Tangu, the Hunter, and the Tang. I mean, I could not I am Mana, but the PBNet, Pure, although the Lagency Biancy, the Kajaro, Kuba, and Nipu at the Dilla, Pitila, okay, Barro Luxele, Barro Lumuxele, no. You might be thought a young count, a pure action step, like parole, D video, Pidoan, you go Basalam, less or a Halley, telegraphed you, who seen it as we are not to let Nyai at how good you see me, I will let you in your lane, I won't know. Dema, I am an artist of people. COVID pandemic alam a solution le the psychological resilience ka pobi lo ala bono se de chimu da ya ko pata ni sin thain chang do a bono ko lo jin nai ko pata si chang ma ni me so sung phi che le ne ta ni da sa ai me bo no ma ko control lo do me ya a ya myai be da ba me ko sait ko be ko ta khu be pai pai nai nai control lo do ya be shi le aku kala ma How did you So, because I'm a open lesson, not a video, I'm a very good teleprinted mental health sequence, and I'm a shoot on a song to Dabi Maba. Not a video, I'm a very good teleprinted. These eight when you don't have to get a Facebook page or YouTube channel or subscribe to the Dabu. I don't know.
စိတ်ပန်းဆိုင်တဲ့တမိုင်းနဲ့ပတ်သက်ပြီးမှမေကွန်းလေးတွေ business ဆိုရင်လည်းညီမလေးဖန်လူနဲ့လည်းနောက်လျှောက်စကားပြောဖြစ်နေမှာလေနောက်မဲ့ episode တင်မှာလဲဆိုတော့ comment box မှာကိုမေးစင်တာလေးတွေကိုတွေ့ကြုံနေရတဲ့ဟာလေးတွေလည်းလာပြီး share ပေးပါမေးစင်တာလေးတွေလည်းလာပြီးရေးပေးဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ဆိုတော့အားလုံးကိုဒီ episode ကိုနားထောင်ပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ညီမလေးဖန်လူကိုလည်း thank you so much ပါကျေးဇူးပါမိုင်နောက်ပတ်နောက်မှာတစ်ပြေပြေပေါ့မျှော်နေမယ်နော်ဟုတ်ပြီ